ဒီမှာပြီးအတွက်ဒုက္ခရောက်နေတဲ့ကျမတို့ရဲ့အမိမိများရှိတဲ့ဆွေမျိုးသားချင်းတွေအားလုံးတည်ပြီးသားဖြစ်တယ်ပေါ့နော်ကျမတို့အိတ်မပြောကြဘူးဟုတ်တယ်မလားအားလုံးဝမ်းနေကြတယ်အဲ့ဒီအတွက်ပေါ့နော်ကျမစုစနာမင်းရေးဆက်ထားတဲ့အဲ့ဒီတစ်ချင်းလေးအဲ့ဒီတစ်ချင်းလေးနဲ့ကျမပါဝင်ခြင်းလေလို့ဆုတောင်းချက်ဖြစ်တယ်ဒီချိန်မှာတော့ခဏလောက်ဒီချင်းကိုနားထောင်ရင်းနဲ့ပေါ့နော်ကျွန်တ
time.
ready? 1, 2, 3. God bless Myanmar. God bless Myanmar. God bless Myanmar. Now, the color tapi joy joy is in the level. Myanmar be a man song in Chambers. Then be my joy. So, 1, 2, 3. Myanmar be a man song in Chambers. Myanmar be a man song in Chambers. Yamabi, I'm yes, so young Chambazi. You should not want to come to you. Yes, time of Chagan Jubazi.